ပါလူငယ်တန်အစီအစဉ်ကနေကြိုဆိုပါရစေ။ဒီနေ့လူငယ်တန်အစီအစဉ်မှာတော့လူငယ်တွေနဲ့ပတ်သက်ပြီးကောင်းလို့ရရာသတင်းတွေကိုလူငယ်တွေထဲကလူငယ်တို့ဘဝတွေလူငယ်တွေရဲ့အမြင်တွေကိုစူးစိတင်ဆက်ပေးမှာဖြစ်ပါတယ်။ရှုစားကြည့်အောင်နော်ဒီပေါ်နော်ဒီယောဂကတ်ဆိုမဖြစ်ခင်ရဆိုလို့ရှိရင်တော့အပြင်အများရန်သွားပြစ်တာပေါ့နော်ဒါခီးတွေလည်းသွားပြစ်တယ်ပြီးတော့မိလာအဲ့လိုရှုပ်ွက်လေးတွေဆိုပြစ်တယ်အဲ့လိုမျိုးပဲလုပ်ဖြစ်ပါတယ်အခုလိုမျိုးဒီယောဂဒီကိုဗစ်ဒီလိုမျိုးယောဂဖြစ်နေတဲ့အချိန်မှာအိမ်မှာနေနေရတဲ့အတွက်ဒါပြင်ဖို့လည်းကောင်းပါတယ်ဘာသာမောတတရေကူးတဲ့နံတက်လို့ဒါပေမဲ့ကိုဗစ်ဖြစ်တာ၄ဘိုင်းညာနဲ့ကန်ဆယ်ဖြစ်သွားကိုဗစ်ဒီဘိုင်းညာပြီးသွားရင်တော့တရားဘောက်တော့သသားဟိုစားညာဂျပန်စားလေတကယ်တင်တန်းမှာသသားပြန်သွားလို့မယ်ပြီးရင်ဟိုရေကူးတင်တန်းနေလဲသားတက်ချင်တယ်အဓိကတော့သသားကိုသသားပူပြီး input လုပ်ချင်ထူးမကြီးတိရဆိုရင်အခု album လုပ်နေတယ်ပြီးတော့ album လုပ်လောက်ဗတ်အဲကောင်ထက်ခါနေမှဒီလို covid 19 team ဖြစ်လို့ပုံကြီးခွေလဲမထက်ရအောင်ပြီးတော့ promotion လုပ်လဲမလုပ်ဖြစ်ရ single album ဖြစ်ပါရှင်မြန်မာတခြင်းမနက်လင်းလာတဲ့ဒီ facebook ဖွင့်ရင်တဲ့နှိမ့်ချတိုက်တော်တဲ့စကားတွေအိမ်မာနေပါစားကြောင်းလေးပဲဖြစ်ဒီပညာလိုရှောင်းဟူကတော့မိလာခုအိမ်မှာနေနေအဲ့လိုပေါ့နော်တချင်းရေးတာလေးလုပ်ဖြစ်တယ်ပြီးတော့အတန်ချင်တာလေးချင်းဆိုတာလေးတီးတာလေးအဲ့လိုပေါ့နော်မျိုးစုံအိမ်မှာပဲလုပ်ဖြစ်နေပါတယ်ဟုတ်ဒီအိမ်မှာနေချင်တာပေါ့ဆိုရက်တချင်းလေးပေါ့နော်အဲ့ဒါအခုဒီလိုမျိုးဒီလိုမျိုးယောဂကတ်ဆိုးဖြစ်နေတဲ့အချိန်မှာမိလာဒီတချင်းလေးကိုဆက်ဖြစ်သွားရပေါ့နော်အဲ့လိုဒီတချင်းလေးကအခုမိလာတို့ရှေ့ကနေပြီးတော့ဒီဒီလိုပေါ့နော်တိုက်ပွဲဝင်ပေးနေကြတဲ့ဆရာဝန်တွေပြီးတော့ဗါလေကျမရဲ့ဝန်ထမ်းတွေသူနာပြုတွေပြီးတော့အခုချိန်မှာလို့ပေါ့နော်ဒီပရဟိတဝန်ထမ်းတွေပြီးတော့နိုင်ငံတော်မှာကြာအတိအတောင်ထမ်းဆောင်နေရတဲ့နိုင်ငံဝန်ထမ်းတွေပြီးတော့ဒီနေ့လုံးမှာဒီနေ့စားရတဲ့ဈေးတွေပြီးတော့အဲ့လိုလက်လုံလက်စားရတဲ့အတွက်ရည်ရွယ်ပြီးတော့ဒီအချင်းလေးကိုဆက်ဖြစ်တာပါဟုတ်အန္တရာလေးတွေလာချီဖို့တွန်းလာရတဲ့အမီလာကဒီအိမ်မာနေချင်တာပေါ့ဆိုတဲ့ချင်းလေးကိုမရေးခင်ကဒီကိုချင်းစာဆိုတဲ့ချင်းလေးကိုပထမဆုံးစာရေးပြတယ်ပေါ့နော်အဲစာရေးပြီးတော့မီလာကအဲ့ချင်းလေးကိုကိုယ်တိုင်ဆိုလိုက်တယ်ဆိုပြီးတော့ဒီမီလာတန်စမီမယ်လိုဒီ page မှာတင်လိုက်တဲ့အတွက်အားလုံးကလည်းသဘောကျကြပါတယ်ပြီးတော့အဲ့ချင်းလေးပြီးတော့မှမီလာဒီအိမ်မာနေချင်တာပေါ့ဆိုတဲ့ချင်းလေးကိုထပ်ပြီးဆက်ဖြစ်တာဆိုတော့လို့ထပ်ဆိုလို့ကသိပြီးတော့သိအစမပြေလို့လည်းတင်တယ်နောက်ပြီးတော့ဒီချင်းလေးကိုဆက်နေတဲ့ချိန်မှာဒီကောက်ကိုသွားပြီးပြင်းပြင်းထားပေါ့နော်ဒီကောက်အတန်လေးနဲ့အရန်လိုက်မယ်လို့လည်းစိတ်ထဲမှာလည်းထင်တယ်တကယ်လည်းဆိုလိုက်တော့လိုက်သွားရတဲ့အတွက်ကြောင့်မလို့ဒီကော့ကိုဒီအိမ်မာနေချင်တာပေါ့ဆိုတဲ့ချင်းလေးကိုလက်ဆောင်ပေးပြတာပါဟုတ်ဘူးဒီအိမ်မာကူတချင်းလေးတွေကျင့်တယ်ပြီးတော့ဂီတာလေးတွေလည်းကျင့်တယ်ပြီးတော့ဖုန်းကြီးတချင်းလေးတွေဆိုပြီး Facebook ပေါ်မှာ cover တချင်းလေးတွေတင်တယ်။အိမ်မှာဖုန်းကြီးမမူနဲ့မမောင်လေးအတက်ဟင်းချက်ပြီးရယ်မပြင်းအောင်ဖုန်းကြီးနေတိုင်းနေတိုင်းမမောင်လေးနဲ့လဲဆော့ရပြီးတော့ဟင်းလက်ချက်တယ်။ပြီးတော့ဖုန်းကြီးအခု MPC program အတွက်တချင်းကျင့်နေပါရှင်။online မှာစတင်နေပါရှင်။မနေ့9နိုင်ကစပြီးတော့12နိုင်ထိစတင်တယ်။ပြီးတော့12နိုင်နောက်ပိုင်းမှာတော့ဆရာမပေးတဲ့အိမ်စာကို၄နိုင်ထိအပြီးပို့ပြရရှင်ဒီမှာပဲနေနေရတဲ့ခါကျမနက်တိုင်းမနက်တိုင်းမေးရတော့ပြီးချက်ချာပြီးပါတယ်စာတင်းရိုးလိုက်တော့လုံးဖြစ်တယ်ပြီးလို့ပြသနောက်ပိုင်းအဲ့ Japanese culture တွေဘာညာတွေသာစိတ်ဝင်စားတဲ့ခါကျသာအဲ့ Japan လက်ရှိလေးပါလေသာတပောက်သား notes လေးချပြီးအိမ်မှာတည်တည်တယ်သာ99% လောက်ကတော့နားမလည်ဘူးဒါပေမဲ့တာတချင်းလေးတွေကိုချစ်လို့ customer ကြီးဟိုအပြင်းချုပ်ပြီး waste မဖြစ်တော့တခုခုတော့လုံးရမယ်ဆိုရင်နောက်ကသာကိုဟိုဂျပန်သားတဲ့ညာ online မှာသာပောက်ကိုသာဘူးစာဟို research တွေပါညာကြီးလုပ်ပြီးဟိုပြီးလည်းပြောသာဟို M5 လဲအောင်လားအဲ့ဒါဆိုအချိန်ကလေးနည်းနည်းပပလေးတော့စာရတာအဲ့ဒါဆိုသာ
အရင်ကတော့မခက်ဘူးဒါဒါယူရတဲ့ဟိုအပိုင်းလေးတွေ online ရအောင် Google လုပ်ပြီးဖြည့်လာပြီးခဲ့တဲ့ရပိုင်းမှာထွက်ထားတဲ့ငါဒီငါမုံနဲ့နိုင်ဆိုရက်အချင်းကဟိုရှေ့ရနေပြီးဒီကောဆိုထားတဲ့ဟိုအိမ်မနေချင်တာပေါ့ဆိုရက်ချင်းနေရတာရောင်းမြန်ပေါ့နော်အခုဒီငါမုံနဲ့နိုင်ကြတော့အခုချိန်မှာတခြားလိုကုမ္ပဏီတွေဆက်ယုံနေတခြားဆိုင်တွေမျိုးစုံလိုပိတ်ထားရတယ်လိုပိတ်ထားတဲ့အတွက်အလုပ်လုပ်နေသူတွေကလည်းအခုချိန်မှာအိမ်မှာပဲနေနေရတဲ့အတွက်ကြောင့်မလို့ကြာတော့အလိုပေါ့အိမ်မှာပဲအိတ်လိုက်စားလိုက်နေကြာတော့အလိုကျင်းလာတယ်ပြီးတော့ငွေတွေကလည်းတဖြည်းဖြည်းနဲ့မရှိတော့ဘူးကုန်သွားတယ်ပတ်လက်သွားတယ်ပေါ့နော်အဲ့လိုသဘောမျိုးလေးပြီးတော့ဒီဘဝကအချိန်ရဟိုခဏလေးကုန်တာအချိန်လေးကုန်တာမြန်နေဆိုပေမဲ့အခုကြာတော့ဘာလို့အချိန်လေးကအလောက်တောင်ကြာတာလဲဆိုပြီးတော့အဲ့လိုပုံစံမျိုးလေးဆက်ထားတာပါအဲ့တော့ဆက်ပြီးရဲ့အချိန်မှာမေလာကဒီတခြင်းလေးကိုအခုဒီကိစ္စရင်းနဲ့လဲဒီကဆိုးရင်းနဲ့သက်ဆိုင်နေတဲ့အတွက်ကြောင့်မလို့အခုချိန်မှာတော့ထွက်မှရမယ်ဒါပေမဲ့မေလာတယောက်တည်းဆိုလို့ရှိရင်တခြင်းလေးကအနေနဲ့ဟိုနားထောင်ရတဲ့သူတွေဟိုပြင်းပါလဲဆိုရယ်ပေါ့နော်အဲ့တော့မိလာကြိုက်တဲ့အနုပညာရှင်တွေကိုအခုညတောင်းပြီးတော့ဒီတချင်းငါမုံနဲ့နိုင်လေးကိုအားလုံးအတူတူဆိုဖြစ်သွားတာပါဟုတ်ကဲ့အရှင်တို့ဓမ္မဝိုင်းလေးနဲ့အရှင်တို့ကတော့အသက်ရှူပဲအလုပ်ပြန်လုပ်ခွင့်နေတဲ့အတူကျွန်တော်တို့တကယ်ချင်းလေးပြန်ဆုံကြပါပြီဓမ္မဝိုင်းဟိုမ်စတေးတော်တော်ချင်းနေစုနေတဲ့ချိန်ဒီမှာဟိုကသာအကြီးကပြောချင်တာကတော့အရင်ဟိုကဘာဝနဲ့ပါနဲ့သူကမစိတ်ညစ်ပါနဲ့ဘိုးစားကိုဝန်းနေနေရစိတ်ညစ်နေရစကူနှစ်ဆရှုံးသွားတယ်ကောဗိုင်းရပ်စ်ကိုပြီးတော့ပြင်ထွက်ရင်လည်းဘိုးစားတီချာကျူးဆိုင်ပါကွာမက်စ်လေးပါလေးတက်ကွာလက်စီလေးရလဲစောင်းသွားဘိုးစားတကားဒီဘိုင်းညာရဲ့အဲ့ဒီလာတယ်ဆိုရင်လည်းဒါဒီဘိုင်းညာလေးကွာစကရီးပြန်ပြီးကွာတော့အခု COVID-19 ဖြစ်နေတော့အလုံးကျမ IQ site ပါပြီးတော့အဲ့ရောအောင်8ပါအပြင်ထည့်နေ max တက်ပါပြီးတော့အပြင်ပြန်နိုင်တယ်လက်ဝစီပါပြီးတော့အစိုးရပြောတဲ့စကားကိုလည်းနားထောင်ပါလုပ်ကြချင်တယ်လူမျိုးဒီယောဂကဆိုရီချိနေတော့ကြောင့်မတားအားလုံးကလည်းအိမ်မှာပဲနေတဲ့တဲ့အခြေအနေတစ်ခုမလို့နေနေရတာဖြစ်တဲ့အတွက်ကြောင့်မလို့မိလာတို့လည်းအခုချိန်မှာတော့ဟိုဘာမှတော့မတန်ထိုင်ဘူးပေါ့နော်အိမ်မှာပဲနေနေရပါတယ်အဲ့တော့ဒီယောဂကဆူရအမြန်ဆုံးကြော်လွားနိုင်ပါစေအမြန်ဆုံးပြီးဆုံးသွားပါစေလို့ပဲဆုတောင်းပေးချင်ပါတယ်ဟုတ်